ရက်4 လ 2026တင်းင်းကုန်နေနားရက်မှာညနေခင်းလမ်းလျှောက်ထွက်ချင်းလူပညာတော့ဘောစကိုင်းပင်လေးပါအာဒီလေးလည်းမသိပါဘူးမမြင်နေရတော့ကျွန်တော်ရှောက်ခဲ့ဘူးတယ်ဖះเจ้าဖြစ်ပါတယ်ဒီချောင်းကနေစီလန်းချောင်းသွားလာတော့နေပါလေ